ယူနိုက်တက်ကိုအနိုင်ရရှိပြီးနောက်မဘေးချန်ပီယံဆုအတွက်ရင်ခုန်နေကြတဲ့အာဆင်နယ်ပရိသတ်များပရိသတ်များအားလုံးမင်္ဂလာပါခင်ဗျာမြန်မာပလက်ဖောင်းရဲ့အားကစားစီစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်အာဆင်နယ်ပရိသတ်တွေဟာအိမ်ခွေးမှာယူနိုက်တက်ကိုအနိုင်ရရှိပြီးနောက်ရာသီကုန်မှာအမှတ်ပေးချန်ပီယံဆုစုခိုးနိုင်ရေးအတွက်ရင်ခုန်စိတ်လုံရှားနေပါတယ်ဒီပတ်ပရီးမီးယားလိဂ်ပွဲစဉ်ရဲ့အကောင်းဆုံးပွဲစဉ်ဖြစ်တဲ့အာဆင်နယ်နဲ့မန်ချက်စတာယူနိုက်တက်တို့ပွဲစဉ်မှာအင်ရှင်အာဆင်နယ်ကယူနိုက်တက်ကို3-2နဲ့အနိုင်ရရှိခဲ့တာဖြစ်ပါတယ်လက်ရှိပရီးမီးယားလိဂ်ရဲ့ဖောင်းအကောင်းဆုံးအသင်းနှစ်သင်းထိတိုက်တွေ့ဆုံတဲ့ပွဲဖြစ်သလိုအစဉ်လာပြိုင်ပွဲတွေလည်းဖြစ်တာကြောင့်ပွဲကအကျိတ်နဲ့ရှိပြီးကြီးကောင်းခဲ့ပါတယ်။ပွဲစရဲဆိုတာနဲ့အင်ရှင်အာဆင်နယ်ဘက်ကဒရက်ဆက်တိုက်စစ်ဆင်ကစားနိုင်ခဲ့ပေမဲ့ယူနိုက်တက်နောက်တန်းကအကောင်းဆုံးပုံစံပြသထားနိုင်ခဲ့ပါတယ်။အဲဒီနောက်ယူနိုက်တက်ဘက်ကဘောလုံးအသာစီးရယူပြီးကစားနိုင်ခဲ့တယ်ဆိုပေမဲ့အာဆင်နယ်နောက်တန်းကအမှမရှိခဲ့ပါဘူး။ပွဲကျင်10မိနစ်မှာတော့ယူနိုက်တက်တို့အမှတ်ပထမဦးဆောင်ကိုစတင်ရရှိသွားခဲ့ပြီးရက်ဖို့ကအေရီယာပြင်ဘက်ကနေလှလှပပသွင်းယူခဲ့တာဖြစ်ပါတယ်။ဦးဆောင်ကိုပြလိုက်ရပေမဲ့လည်းအာဆင်နယ်ဘက်ကပြန်လည်တိုက်စစ်ဆင်ခဲ့ရပွဲကျင်24မိနစ်မှာခြေပါကိုပြန်လည်ရရှိသွားခဲ့ပါတယ်။ဒီကိုတော့ဇာခါရဲ့ဖြစ်တင်ပြပမှုကနေအန်ကီချက်ကကောင်းတိုက်အဆုံးတက်ခဲ့တာဖြစ်ပါတယ်။ဒုတိယပိုင်းပွဲချင်း53မိနစ်မှာတော့ဇာခါကအေရီယာပြင်ဘက်ကနေအမှတ်ပထမကန်သွင်းပြီးအာဆင်နယ်အတွက်ဥဆောင်ကိုပြန်လည်ရယူပေးနိုင်ခဲ့ပါတယ်။အဲဒီနောက်အာဆင်နယ်ဘက်ကပဲကစားကွက်အသားတိုက်စစ်အသားနဲ့နောက်ထပ်ဥဆောင်ကိုနေထပ်မံသွင်းယူဖို့ကြိုးစားခဲ့ပေမဲ့ယူနိုက်တက်နောက်ထပ်ကအတည်ငြိမ်ဆုံးပုံစံပြသထားပါတယ်။ပွဲချင်း59မိနစ်မှာတော့ထောက်ခံဘောကနေမာတီနက်ကယူနိုက်တက်အတွက်ခြေပါကိုသွင်းယူပေးခဲ့တာကြောင့်ပွဲကအကျိတ်နဲ့ပိုရှိလာခဲ့ပါတယ်။ဒါပေမဲ့လည်းနောက်ပိုင်းမှာယူနိုက်တက်ကစားသမားတွေပွဲပန်းမှုဒဏ်တွေနဲ့ကစားအားကျလာခဲ့တာကြောင့်အာဆင်နယ်ရဲ့ဒရက်ဆက်တိုက်စစ်ဆင်မှုတွေကိုလူလဲခံနေခဲ့ရပါတယ်။အာဆင်နယ်ဘက်ကလည်းကစားသမားတွေထရော့ဆက်ကိုပါထည့်သွင်းပြီးအနိုင်ကိုရဖို့ပြင်းထန်ကြိုးစားလာခဲ့ပါတယ်။ပွဲချိန်မိနစ်90မှာတော့ထရော့ဆက်ဇင်ချန်ကိုရိုးရဲ့လှပတဲ့တွဲလုံးကနေရရှိလာတဲ့အခွင့်အရေးကိုအန်ကီတက်ကလိုက်တင်ပိတ်သွင်းပြီးအာဆင်နယ်အတွက်အဖို့တန်နိုင်ကိုရယူပေးနိုင်ခဲ့ပါတယ်။ဒီနိုင်ွယ်ကြောင့်အာဆင်နယ်ဟာဒုတိယနေရာကမန်စီးတီးကိုတပွဲရော့ကစားပြီး၅မှတ်အသာနဲ့ဥဆောင်ထားနိုင်ပါတယ်။အာဆင်နယ်အနေနဲ့လက်ကျန်ပွဲစဉ်19ပွဲမှာမန်စီးတီးနဲ့2ပွဲ၊ချဲစီ၊လီဗာပူးလိုနဲ့တပွဲစီကံဖို့ကြံနေသေးပေမဲ့လက်ရှိခြေစွမ်းရမန်စီးတီးကိုတပွဲလောက်အနိုင်ရလိုက်တာနဲ့ဒီချန်ပီယံဆုကိုစုခိုးနိုင်မှုရာခိုင်နှုန်းများနေပြီဖြစ်ပါတယ်။အာဆင်နယ်က2006ခုနှစ်နောက်ပိုင်းပွဲစဉ်20ပြီးမှရမှတ်50အထိစုဆောင်းထားနိုင်ပြီးဒါဟာသူတို့အသင်းအမှတ်ပေးချန်ပီယံနောက်ဆုံးဖြစ်ခဲ့တဲ့2003-2004ခုနှစ်ထက်တောင်ပိုများနေတာဖြစ်ပါတယ်။အာဆင်နယ်ပရိသတ်တွေကလည်းဒီခိုက်တန်းကိုရင်ကုန်ဆဲလို့ရှားနေကြပြီးဖေဖော်ဝါရီ16ရက်နေ့မှာကစားမဲ့မန်စီးတီးနဲ့အင်ကွင်းပွဲစဉ်ဟာချန်ပီယံဆုအတွက်အဆုံးဖြတ်ဖြစ်လာနိုင်တယ်လို့သုံးသပ်ပြောဆိုနေကြပါတယ်။ဒီရာသီမှာအာဆင်နယ်တို့အမှတ်ပေးဖလားကိုပြန်လည်ရယူသွားနိုင်မလား။မြန်မာပလက်ဖောင်းပရိသတ်ကြီးကဘယ်လိုများထင်မြင်ပြီးပါကလဲ။ကွန်မန့်မှာဝင်အောင်ဆွေးနွေးပြီးသွားလို့ရပါတယ်။